မင်္ဂလာပါကျွန်တော်မျိုးဝင်းဦးရေးထားတဲ့အာတင်ထားပါထန်တလန်းဆိုတဲ့ကဗျာလေးကိုရွှေ့ပြပါမယ်အာတင်ထားပါထန်တလန်းမင်းတို့အိမ်မီးလောင်တော့ငါတို့အတူငိုရတယ်တယောက်သေးမဟုတ်ပါဘူးထန်တလန်းမိကိုလုံးတွေတက်လာတော့မင်းတို့တွေဘေးကင်းရလားငါတို့အတူစိတ်ပူရတယ်တယောက်သေးမဟုတ်ပါဘူးထန်တလန်းအော်ဟဲ့ငိုချွေးတန်တွေငါတို့တွေကြတာပေါ့ရင်ထဲကအနာကိုထတ်ဆွားလိုက်တယ်လို့ငါတို့လည်းနာကျင်ရတယ်တယောက်ထဲမဟုတ်ပါဘူးထန်တလန်လှုပ်ရဲရင်ခံရဲရမယ်သူတို့ရဲ့နေဝင်ချိန်ကိုငါတို့အတူမြင်ရမှာပါအာတင်ထားပါအောင်ထန်တလန်မီးလောင်ပြာကျသွားပါစေငါတို့အတူပြန်တည်ဆောက်မယ်မင်းလည်းထဲငါလည်းထဲအတူတကွမျှဝေကြရင်ဘာလို့မဖြစ်နိုင်ရမှာလဲထန်တလန်တောင်တန်းမြေပြန့်ခွဲခြားမရတဲ့ဒီတိုက်ပွဲမှာချွေးထွက်တော့လဲအတူတူသွေးထွက်တော့လဲအတူတူဆုံးရှုံးရလဲအတူတူပေါ့ဂရိမထားခဲ့ကြလဲငါတို့အတူသစ္စာရှိမယ်ထန်တလန်သွေးအေးနေတဲ့သူကိုမင်းကစတေးခံပြီးလှုပ်နှိုးလိုက်တယ်သူရဲ့ကောင်းပီတာပါတယ်ထန်တလန်သွေးချင်းညီအကိုမောင်နှမတွေစီလုံးညညွတ်ချင်းတွေနဲ့ရင်ဆိုင်ကတိုက်ကြမှာမို့အောင်ပွဲကိုမင်းပိုင်ပါတယ်ထန်တလန်ပြပုံတဲကနိုးထလိုက်ပါငါတို့အတူရှိနေပါတယ်ထန်တလန်မြို့လေးကြီး